ဒီကောင်လေးတွေကကျွန်တော်တို့ဟိုဟာကားတဲ့ကားအိတ်ကွန်းပေါက်မှာတက်ကြတယ်ကျွန်တော်တို့ဒီဟိုခွတ်ကပ်ပေါ်တာလေးပေါ့နော်အခုကျွန်တော်တက်နည်းကိုပြပါမယ်ဗျာဒါဒီဘေးနားမှာအိတ်ကွန်းအပေါက်မှာတက်ဖို့ကျွန်ချိန်ပြီးပါတယ်ပေါ့နော်ချိန်ပြီးပါမယ်ဆိုတော့ကျွန်တော်ဒီအိတ်ကွန်းပေါက်ကိုပြင်ပါတယ်အဲဒီပေါ်လေးတက်အဲဒီလိုပေါ်လာလေးတက်ရတာပေါ့နော်သူဒီနားမှာကလစ်တွေပါတယ်ဗျာဒီထိတ်လေးကလစ်ထိတ်လေးကိုကျွန်တော်ဒီကိုကျွန်တော်လက်ညှိုးနဲ့ထိုးလိုက်ပါတော့ focus ကတည်မရှင်းတော့အဲဒီကလစ်ထိတ်လေးကိုကျွန်တော်တို့အဲကွန်အတန်လေးမှာအဲတက်တဲ့လေးထရာပေးပြီးပါရင်ဘာကလည်း control လိုက်ရပါတယ်ဆက်စင်းရပါတယ်နော်အဲကွန်ရှုကာရီကြတော့ဒါအခု Honda Fit ပေါ့နော်အဲဒီလိုမျိုးခွက်ခွက်ရှိဘူးဒီပုံမှာတင်လို့ရတယ်ဟာရှုကာရီကြတော့ဟိုဟာအဲကွန်ကဒီကျွန်တော်တို့ဒီ dashboard question off question တွေမှာပါရပြဒီ app တက်တဲ့မဟုတ်ဘူးနော်အဲ့လိုကားရေးချင်တော့ပို့ပြီးတော့အာထားလို့အဆင်ပြေရောနော် okay coffee cup ပို့တာလေးပါဗျ coffee တွေမဟုတ်ပါဘူးကျွန်တော်တို့ cola တွေပါရီအာအေးခွက်တွေအေးဘူးတွေပါရီအဲ့လိုတစ်ခါထည့်ရည်ဒီစမှာရှာလေးရှိနေ